မင်္ဂလာပါကဘာကျော်သူရဲကောင်းတို့ရဲ့နောက်ွယ်ကအကြောင်းရင်းတွေဘလို့ရှိသလဲသူတို့တွေရဲ့အောင်မြင်မှုကြံ့ခိုင်မှုစိတ်ဓာတ်ရေးရာအတူယူပွဲဖြစ်အောင်ဘလို့ပံ့ပိုးခက်ကြသလဲပယ်ကိုင်းရှင်တွေကဘာလို့ဖြစ်သလဲဆိုတာဒီဗီဒီယိုလေးကိုအဆုံးနေကြည့်ပြီးသိအောင်မျှဝေပေးလိုက်ပါဦးနော်ပထမအနေနဲ့ဂျော့ရှင်တန်ရဲ့အကြောင်းလေးကိုလာရောက်ပြောပြပေးမှာဖြစ်ပါနဲ့ဆယ်နှစ်အရင်ဂျော့ရှင်တန်ဟာရွေးတူကလေးတွေအထက်အရက်နှစ်တူဖြစ်တယ်ခန္ဓာကိုယ်တင့်ငယ်ပြီးနောက်တောက်တောက်ရှိတဲ့အတွက်တခြားကလေးတွေရဲ့အနိုင်ကျင့်တာကိုသူအမြဲခံခဲ့ရတယ်သူတစ်ပါးကိုစနောက်တတ်တဲ့သူ့အကျင့်ဆိုးကိုမိခင်ဖြစ်သူကလည်းတည်ထားပါတယ်တခါကအเจ้าမှာအနိုင်ကျင့်ခံရတဲ့ဝါရှင်တန်ဟာအိမ်ရောက်တော့မိခင်ကိုတိုင်ပါတယ်မိခင်ကသူ့ကိုဘယ်သူမှခွေးတေတကောင်ကိုကန့်ချင်မှမဟုတ်ဘူးလို့ပြောခဲ့ပါတယ်ဝါရှင်တန်ရဲ့မိခင်မေရီကဖခင်ဝါရှင်တန်ရဲ့ဒုတိယမြောက်ဇနီးဖြစ်ပါတယ်။တာဒမီ9ယောက်ရှိတဲ့အဲ့နဲ့ဝါရှင်တန်ကအကြီးဆုံးသားဖြစ်တယ်။ဖခင်ဝါရှင်တန်ရဲ့ပရမဇနီးမှာတာဒမီ4ယောက်ရှိတယ်။သူတို့အားလုံးကမိသားစုကြီးတစ်ခုအဖြစ်အတူနေခဲ့ကြတယ်။ဝါရှင်တန်ဟာဗာဂျီးနီးယားရဲ့လူကြီးလူကောင်းတဦးဖြစ်ဖို့ငငယ်ကလေးခဲကမျက်စိတင်နေအမဲလိုက်တင်နေ။ရဲရင်တန်ဆွမ်းတဲ့စိတ်ဓာတ်ရှိအောင်ပြုစုပြောထောင်ခဲ့တယ်။ဝါရှင်တန်ရဲ့ဒီလိုစိတ်ဓာတ်ကိုမိခင်ကလည်းတဘောကြတယ်။အဖက်ဖက်ကအောင်မြင်သူဖြစ်ချင်ရင်ကြံ့ခိုင်တန်ဆွမ်းမှုနဲ့ဇွဲတတ်သိရှိရတယ်ရှိရမယ်ဆိုတာမိခင်ကသင်ပေးခဲ့တယ်။နောက်ပိုင်းမှာဝါရှင်တန်ကမိခင်ပြောခဲ့တဲ့ဘယ်သူမှခွေးတေတကောင်ကိုကန့်ချင်မှမဟုတ်ဘူးဆိုတဲ့စကားကိုပြန်ပြောင်းပြောရမှာဒီစကားရဲ့အနက်အဓိပ္ပာယ်ကတကယ်လို့လူတစ်ယောက်မှအသိပညာမရှိဘူးတိုက်ခိုက်ရတဲ့အရေးချင်းမရှိဘူးဆိုရင်အဲ့ဒီလူကိုဘယ်သူမှအဖက်လုပ်ချင်မှမဟုတ်ဘူးလို့ဆိုခဲ့တယ်။တကယ်တန်ဆွမ်းသူဖြစ်အောင်လုပ်မယ်ဆိုတဲ့သဘောတရားကိုနှစ်တော်တော်ကြာမှဝါရှင်တန်တဘောပေါက်နားလည်ခဲ့တယ်။ငယ်စဉ်ကဝါရှင်တန်ရဲ့စိတ်ဝင်စားမှုတင်ချပါရရမှာဖြစ်တယ်။ငငယ်လေးကတည်းကသူဟာစရင်မှတ်တာငွေကြီးတစ်ပြားတစ်ချမ်းကွာဟမှုမရှိအောင်တွက်ချက်မှတ်သားတဲ့အကျင့်ရှိခဲ့တယ်။လူ16နှစ်အရွယ်မှာမြေတိုင်းရုံမှာအလုပ်ဝင်လုပ်ခဲ့တယ်။လေယာဉ်မြေတိုင်းတာမှုမှာအမှားရင်းလုံးဝမရှိအောင်သူလှုပ်ဆောင်ခဲ့တယ်။မိခင်ကဝါရှင်တန်ရဲ့တိကျမှုစစ်စနစ်ရှိမှုအတွက်ဝမ်းတာခဲ့တယ်။အလုပ်ကင်ကြီးလှုပ်ဆောင်မဲ့သူတို့လည်းသူ့ကိုချီးကျူးထောပနာပြုခဲ့တယ်။1953ခုနှစ်မှာဗာဂျီးနားပြည်ဟာပြင်တိတို့ရဲ့တိုက်ခိုက်မှုကိုခံခဲ့ရတယ်။စစ်ဖြစ်တော့ဝါရှင်တန်စစ်တပ်ထဲဝင်ခဲ့တယ်။သူ22နှစ်အရွယ်မှာကြီးတက်ရဲ့ဗိုလ်မှူးကြီးဖြစ်လာခဲ့ပြီးစစ်အတွင်းမှာဗာဂျီးနီးယားစစ်တပ်တစ်ခုလုံးကိုသူဦးဆောင်ကွက်ကဲသူဖြစ်လာခဲ့တယ်။စစ်တပ်ကဝါရှင်တန်ကွက်ကဲအုပ်ချုပ်ချိန်မှာမိခင်ကတားအတွက်မျှော်လင့်ချက်မမဲ့ပဲစိတ်မပြတ်ခဲ့သလိုတားရဲ့အောင်မြင်မှုအတွက်လည်းဂုဏ်ယူဝင်ကြားတာမရှိခဲ့ဘူး။တနည်းမှာဝါရှင်တန်စစ်ပွဲနိုင်ကြောင်းကိုမိတ်ဆွေတို့ချို့ကမိခင်စီတရင်ပို့တယ်။မိခင်ကမိတ်ဆွေများကျမတားကိုမချီးကျူးဝမ်းမသာကြပါနဲ့ကျမစကားကိုသူမှတ်တာထားနိုင်ဖို့ပဲကျမမျှော်လင့်ပါတယ်။သူဟာအမေရိကန်နိုင်ငံရဲ့တမန်ပီတူတူဆိုတာမမေ့ဖို့ပြောပေးပါ။ဖျားတခင်ကသူ့ကိုတခြားတူထက်ပိုကံကောင်းအောင်လှုပ်လိုက်ဒါလေးတစ်ခုပါပဲလို့ဆိုခဲ့တယ်။1958ခုနှစ်မှာဝါရှင်တန်တယောက်စစ်တပ်ကနေအနားယူခဲ့တယ်။ဗာဂျီးနီးယားလွတ်တော်အမှတ်အဖြစ်၃ချိန်တိုင်းနဲ့ဝင်ပြိုင်ပြီးနောက်အရွေးခံခဲ့ရတယ်။မိတ်ဆွေတချို့ကဝါရှင်တန်ရဲ့မိခင်ကိုဝါရှင်တန်ဒီလိုတက်တိရှိတဲ့ခေါင်းဆောင်ဖြစ်လာအောင်ဘလို့ပြုစုပြောထောင်ခဲ့တယ်လေမိခဲ့တယ်မိခင်ကတန်ဆွမ်းသူတယောက်ဖြစ်အောင်လုပ်လို့ပဲသူ့ကိုကျမတင်ပေးခဲ့တယ်လို့ပြောခဲ့တယ်အမေရိကန်လွတ်လပ်ရေးရပြီဆိုတဲ့တဲ့င်းကိုကြားတော့အင်္ဂလိပ်စစ်တပ်ကအမေရိကန်မြောက်ပိုင်းကိုဝင်ရောက်ခဲ့ပြန်တယ်အမေရိကန်လွတ်လပ်ရေးတိုက်ပွဲစတင်ခဲ့ပြန်တယ်စစ်ပွဲအတွင်းဝါရှင်တန်ရဲ့အရေးကြီးတဲ့ဥဆောင်ညွှန်ကြားမှုကိုလူအများကလက်ခံခဲ့ကြတယ်။မှားယွင်းတဲ့ညွှန်ကြားမှုမျိုးကိုသူလုပ်ခဲ့ဘူးပါတယ်။ဒါပေမဲ့အဲ့ဒီအမားထဲကနေသူတင်ငန်းစာယူခဲ့ပြီးစစ်တပ်ကိုအင်အားပို့ကြီးအောင်သူလုပ်ဆောင်ခဲ့ပါတယ်။ဝါရှင်တန်ရဲ့ပိဆက်မှုမတူထူးခြားတဲ့စင်နီဘျူဟာဖွဲ့စည်းမှုစွာအားခိုင်မာတဲ့ဥဆောင်ညွှန်ကြားမှုအရေးချင်းနဲ့၈နှစ်တန်တိုင်အမေရိကန်စစ်တပ်ကိုဥဆောင်ပြီးလွတ်လပ်ရေးတိုက်ပွဲဝင်ခဲ့တယ်။နောက်ဆုံးမှအောင်မြင်မှုကိုသူတို့စုခုနိုင်ခဲ့ပါတယ်။1983ခုနှစ်စက်တင်ဘာလ3ရက်နေ့မှာ
အင်္ဂလိပ်နဲ့အမေရိကန်တို့ပက်ဒစ်သဘောတူစာချုပ်ချုပ်ဆိုခဲ့ကြပြီးအမေရိကန်လွတ်လပ်ရေးရပြီဖြစ်ကြောင်းအင်္ဂလိပ်တို့ကအတိအမှတ်ပြုခဲ့ကြတယ်။အဲ့ဒီအချိန်မှာဝါရှင်တန်ကဗိုလ်မှူးကြီးရာဒူးကနှုတ်ထွက်ပြီးလေယာစိုက်ပျိုးရေးနဲ့အသက်မွေးဖို့သူ့ဒေသကိုပြန်ခဲ့တယ်။အဲ့ဒီနှစ်ခရစ်စမတ်မတိုင်ခင်ညမှာပဲမော့စ်ဘာနန်စီသူပြန်ရောက်ခဲ့တယ်။မိမိကိုယ်ကိုယုံကြည်တဲ့စွမ်းရည်ကဝါရှင်တန်ကိုရှေ့တို့မပြတ်တွန်းပို့ခဲ့တယ်အမားတဲကနေသင်္ကန်းစာတွေရယူပြီးအောင်မြင်မှုစီလှမ်းခဲ့တယ်သူရဲ့အောင်မြင်မှုကသူရဲ့တန်ဆွမ်းမှုနဲ့ယုံကြည်မှုကြောင့်ဖြစ်တယ်ဒုတိယအနေနဲ့ဗိုလ်ချုပ်အောင်ဆန်းအကြောင်းလေးကိုဒါရောက်မျှဝေပေးမှာဖြစ်ပါတယ်အတိတ်ပဲအပြည့်အဝဆုံးဗိုလ်ချုပ်ဆိုလို့ဗိုလ်ချုပ်အောင်ဆန်းတယောက်ပဲငါတွေ့ဘူးတယ်ဗိုလ်ချုပ်အောင်ဆန်းကိုအတိတ်ပဲပြည့်ဝတဲ့လူသားပြီးတော့ရိုးသားတဲ့လူဖြောက်မှတ်တဲ့လူအလွန်တော်တဲ့လူငါတို့အားလုံးကချီးမွမ်းပြောဆိုကြတယ်အေးအဲ့ဒီလိုလူတယောက်ဖြစ်လာဖို့သူ့ရဲ့ပတ်ကိုင်းရှင်ဟန်ဘယ်လိုလဲတွေးမိကြရဲ့လားဘူဂျောင်းအဆန်းကကြဆုံးသွားတာကြဆုံးသွားတဲ့ဘူဂျုံမဟုတ်ဘူးဒီနေ့အင်္ဂါနေ့ဇွန်လ17ရက်နေ့ဘူဂျောင်းအဆန်းရဲ့အကိုကြီးဥပဝင်းရဲ့မွေးနေ့ဥပဝင်းက1900ဇွန်လ17ရက်နေ့အင်္ဂါနေ့မှာမွေးတယ်ဘူဂျောင်းအဆန်းက1915ခု February 17မှာမွေးတယ်ဥပဝင်းကဘူဂျောင်းအဆန်းထက်14နှစ်ကြီးတယ်အကိုကြီးဆိုလဲဟုတ်ဆရာဆိုလဲဟုတ်ဖခင်လို့ညီလေးလို့အကိုကြီးกว่าဘူဂျောင်းဆိုင်မိဖတွေဖြစ်တဲ့ဖာနဲ့ဒေါ်စုမှာအတမီ6ယောက်ထွန်းကားတယ်ဥပဝင်းတတရမြောက်တာကြီးဩရတကိုအောင်ဆန်းကအငယ်ဆုံးတာထွေးဘူဂျောင်းဆန်းဆိုတဲ့လူတယောက်တိုင်းပြည်အတွက်မွေးဖွားလာဖို့စနစ်တကျပြုစုပြုထောင်ပေးတဲ့လူဟာအကိုကြီးဥပဝင်းပဲဥပဝင်းကတာအကြီးဆုံးဆိုတော့သူ့အောင်မှာတက်ရှိထင်စားညီငယ်၃ယောက်ရှိတယ်ကိုနေအောင်ကိုအောင်တန်းကိုအောင်ဆန်းသူတို့အတွက်ပညာရေးစိတ်ကိုလိုတယ်ဒါကြောင့်တာစာတရားကြက်ရတဲ့ VOC ရင်းနှံကော်မတီမှာစည်းဝင်လုပ်တယ်တဝက်ကို၃နေတဝက်ကိုညီတို့အတွက်ပညာရေးစိတ်အဖြစ်ထောက်ပံ့နေတိတ်တော်တဲ့အကိုကြီးကွာရင်းနှံမြေကော်မတီမှာအလုပ်လုပ်တော့အမေရိကန်နိုင်ငံသားရင်းနှံတွင်းသူဆရာကမြန်မာလူမျိုးအပေါ်ဒီမှာမတရားဖိနှိပ်တယ်နှိပ်စက်တယ်အဲ့ဒီကိစ္စနဲ့စကားများကြတယ်ဥပဝင်းကအဲ့ဒီအမေရိကန်လူမျိုးကိုမြင်းလုံးနဲ့ထပြီးရိုက်လိုက်တယ်အဲ့ဒီလိုဥပဝင်းရေနံကုမ္ပဏီမှာအလုပ်လုပ်ရင်းဆယ်တန်းဆောင်မွေးဘွဲကိုဖြည့်တယ်တင်ချာဓာတုယူပဂုံသူသုံးပါတာနဲ့အောင်တယ်တင်ချာအလွန်တော်တဲ့သူစရင်အင်းအတော်နိုင်နေတဲ့သူကြောင်းပိတ်လို့အိမ်ပြန်ရင်လဲသူညီငယ်တွေကိုစာပြတယ်တင်ချတင်ပေးတယ်မထင်ရင်ရိုက်တယ်ကိုနေအောင်ကအရိုက်ခံရဆုံးကိုအောင်တန်းကတော့အရိုက်ခံရလို့မူးမေ့တောင်လဲကြတယ်ကိုအောင်ဆန်းအသက်10နှစ်ဒါလောက်မှာမန္တလေးဥပဇာကောလိပ်စတင်ဖွင့်နေတယ်အဲ့ဒီကျောင်းမှာဥပဝင်းကတိတ်ပန်ဥပဇာတန်းကိုစပြီးတက်တယ်ဘိုမင်းအောင်ရဲ့မြီးအာဇာနည်ရဲ့တွေးပါတော့ဥပဝင်းကမဟုတ်မခံစိတ်အမြဲရှိတယ်မန္တလေးဥပဇာကောလိပ်ဆိုတာဘဟုစီဥပဥယယတိကြီးဥခန္ဒီရဲ့ကြောက်စာဝင်တော်စိန်ခိုတို့ကကိုငွေနဲ့ကိုဖွင့်နေခဲ့တယ်အဲ့ဒီကျောင်းမှာနေစဉ်စိုက်ပျိုးရေးကောလိပ်ကျောင်းဦးကြီးမစ္စတာချာတန်နဲ့ပြဿနာတက်တယ်ကွာအဲ့ဒီကျောင်းဦးကြီးကမြန်မာလူမျိုးတွေကိုနှိတ်ချဆက်ဆံတယ်အဲ့ဒါကိုမနှစ်တက်တဲ့ဥပဝင်းကအဲ့ဒီကျောင်းဦးကြီးကိုထွေးခံနဲ့ကောက်ပေါက်တဲ့တကယ့်အာဇာနည်မျိုးနှစ်နှစ်နေပြီးတင်ချာကုံတူးနဲ့အောင်တယ်ရန်ကုန်တက္ကသိုလ်ကိုပြောင်းရွှေ့တယ်နှစ်နှစ်ဆက်ပြီးကျောင်းတက်တယ်1929ခုနှစ်မှာတိတ်ပံဘွဲ့ကိုတင်ချာကုံတူးနဲ့အောင်တယ်အဲ့ဒီချိန်မှာကိုအောင်ဆန်းအသက်14နှစ်ပဲရှိသေးတယ်လဇာကလည်းအလွန်ကောင်းတယ်မြန်မာချင်းအုတ်ချုပ်ခိုင်းတယ်ဖိနှိပ်ခိုင်းတယ်ဥပဝင်းကလဇာကောင်းတယ်မြို့အလုပ်ကမလုပ်ဘူးလဇာအလွန်နေတဲ့ရင်းနှံကြောင့်အမျိုးသားထက်တန်းကြောင့်မှာထက်တန်းပြဆရာဝင်ပြီးလုပ်တယ်အဲ့ဒီအချိန်မှာကိုအောင်ဆန်းက9တန်းအောင်ပြီးသူ့ကိုကြည့်ဥပဝင်ကသူ့ညီကိုကြောင်းဆက်ပြီးတက်ဖို့ကူညီတယ်ဒီလိုနဲ့ကိုအောင်ဆန်းတယောက်ရေနံကြောင့်အမျိုးသားအထက်တန်းကြောင့်မှနေဖို့ရခဲ့တယ်ဥပဝင်ကအင်္ဂလိပ်စကားပြောအလွန်ကောင်းတယ်သူကအင်္ဂလိပ်စာကောင်းတော့သူ့ညီကိုအောင်ဆန်းကိုလည်းအင်္ဂလိပ်စာနဲ့အင်္ဂလိပ်စကားပြောကျွမ်းကျင်ဖို့လေ့ကျင့်ပေးတယ်သူ့ညီကိုအောင်ဆန်းကိုတစ်ပတ်တစ်ခါရုပ်ရှင်ကြည့်ခွင့်ပေးတယ်ကြည်လာတဲ့ရုပ်ရှင်ကားကိုအင်္ဂလိပ်လိုပြန်ရေးခိုင်းတယ်အင်္ဂလိပ်လိုပြန်ပြောခိုင်းနေအဲ့ဒီလိုလေ့ကျင့်ပေးခဲ့တဲ့သူပြီးတော့အာဇာနည်
မျိုးတေယိုးမရှိဆိုတဲ့အတိုင်းသူညီကောင်ဆန်းကိုအာဇာနည်စိတ်တွေထည့်ပေးတယ်ဟိုဦးမင်းရောင်ရဲ့တွေးတွေကိုပေါင်ဆန်းနှလုံးထားတဲ့ထိရောက်အောင်ပြုစုပြုထောင်ပေးနိုင်ခဲ့တယ်သူဒုတိယကမ္ဘာစစ်ကြီးပြီးတော့မိုးကြောင်ဆန်းကဖက်စပလာအစိုးရအဖွဲ့မှဥက္ကဋ္ဌလုပ်တယ်သူညီအကောင်ဆန်းကိုကူညီအားဖြည့်တဲ့အနေနဲ့နေနံကျောင်းမြို့နယ်ဖက်စပလာဥက္ကဋ္ဌအဖြစ်တာဝန်ယူတယ်ဥပဝင်းကရိုးသားတဲ့မာနကင်းတဲ့တတ်မှတ်မှုနည်းတယ်ဒီလိုနဲ့1948 AV 9ရက်နေ့တိုင်းပြည်ပြည်သူလွတ်တော်ရွေးကောက်ပွဲမှာမွေအနောက်မြောက်ပိုင်းမဲဆန္ဒနယ်ကနေပြီးဝင်ရောက်ရှင်ပြိုင်နေရွေးချယ်တင်မြောက်ခံရတယ်ဒီလိုနဲ့ပါလီမန်အမှတ်ဖြစ်လာတယ်ဥပဝင်းကိုကုတန်းရောင်းဝယ်ဝင်ကြီးအဖြစ်နေရာပေးခန့်အပ်ခဲ့တာကိုအောင်ဆန်းမဟုတ်ဘူးတခင်လူကကုတန်းရောင်းဝယ်ဝင်ကြီးဥပဖေအစိုးရအဖွဲ့ကနှုတ်ထွက်သွားလို့လက်လက်သွားတဲ့နေရာမှာဝင်ကြီးအဖြစ်လက်ခံပေးပါရန်တစ်တာရက်ခံခဲ့တယ်အဲ့ဒီအချိန်တုန်းကကိုအောင်ဆန်းကပြင်ဦးလင်မေမြို့ကိုရောက်နေဒီလိုနဲ့ဥပဝင်းကုတန်းရောင်းဝယ်ရင်းနဲ့ထောက်ပံ့ရေးဝင်ကြီးဖြစ်လာခဲ့တယ်1948ခုနှစ်မေလနောက်ဆုံးပတ်မှာဝင်ကြီးဖြစ်လာခဲ့သူပဲအစ်ဗရာဟန်လင်ကွန်ကအမေရိကန်နိုင်ငံရဲ့16ဦးမြောက်သမ္မတဖြစ်တယ်လို့ကမ္ဘာတမိုင်းမှာလည်းအကြီးအကျယ်အမြင့်မြတ်ဆုံးသူတွေထဲမှာတဦးဖြစ်ခဲ့တယ်။သူဟာကျွန်းစနစ်ကိုဖျက်သိမ်းခဲ့တဲ့အမေရိကန်တမိုင်းမှာအမြင့်မြတ်ဆုံးသမ္မတဖြစ်တယ်။1899ဇန်နဝါရီလ12ရက်နေ့မှာလင်ကွန်ကိုကင်တက်ကီပြည်နယ်မှာမိုးဖောက်ခဲ့တယ်။သူမိဘနှစ်ပါးစလုံးဟာပညာမသင်ခဲ့ရဘူး။ဒဂမားတွေဖြစ်တယ်။သူ9နှစ်အရွယ်မှာဒီခင်ဖြစ်သူပွဲလွန်ခဲ့တယ်။လင်ကွန်က18လာလောက်ပဲဒီမလမကြတဲ့အသံပညာကိုတင်ယူခဲ့ရတယ်ဒါပေမဲ့ပြည်တွေကတင်ကုန်းကိုကိုသားရင်ဂယုဆိုင်ဆော့ရှောက်ခဲ့တယ်ကိုပိုင်တင်ယူလေ့လာမှုနဲ့1936ခုနှစ်မှာသူရှေ့နေဖြစ်ခဲ့တယ်သူမိတွေမရှိဒီကနေ့လင်ကုန်းဆိုတာဖြစ်လာမှာမဟုတ်ဘူးလို့လင်ကုန်းပြောခဲ့ဘူးတဲ့လင်ကုန်းဟာပတ်ဝန်းကျင်နဲ့သူ့မိတွေကြောင့်သူ့ဘဝကိုသမာဓိဖြစ်တဲ့အထိကြံ့ကြံ့ခံရှေ့ဆက်သွားနိုင်ခဲ့ပါတယ်တဲ့တပင်ကိုတွေ့ရင်အရေးကလေးနဲ့အေးမြလိုက်တာတတိလေးကချိုးလိုက်တာပိုင်းရနှံလေးကတင်းပြတ်နေတာပဲချီးမွမ်းကြတယ်တကယ်ချီးမွမ်းရမှာကအဲ့ဒီတပင်ရဲ့အမြင့်ကောင်းမှအပြင်တမ်းမယ်အရေးကောင်းမယ်အတီးတီးမယ်ရနှံတင်းမယ်ကဘာကျော်ကောင်းဆောင်တွေကိုကြည်ချင်းအဖြစ်မိဘရှေမျိုးညီကိုမောင်နှမတွေပတ်ဝန်းကျင်စသည်တို့ကအကူညီပံ့ပိုးတက်မှလမ်းပြပြီးခဲ့ကြပါတယ်သူတို့ကိုနိုင်လဲအစွမ်းအစပါရမီကြီးတူတွေပါပင်တပင်ကောင်းဖို့ဟာအဓိကကအရေးတောက်မြစ်ပါဂျော့ဝါရှင်တန်ဆိုရင်နီးစနစ်ကျတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာကြီးပြင်းလာခဲ့တယ်အမေရိကန်လွတ်လပ်ရေးဖခင်ကြီးလည်းဖြစ်တယ်နိုင်ငံကထိတ်ဆုံးကပြေးနေတယ်လို့စစ်တပ်ကိုကမ္ဘာလုံးကစံထားရလောက်အောင်စနစ်တကျနဲ့ဖွဲ့စည်းပေးနိုင်ခဲ့တယ်ကျွန်တော်တို့ဗိုလ်ချုပ်ကလည်းအဲ့ဒီအရေးချင်းတွေနဲ့ပြည့်ဝနေသူပါအကိုကြီးဥပဝင်းကအဓိကပဲ့ကင်ဖြစ်ပြီးကျန်တဲ့မြင်းဆရာမြတ်ကလည်းဝန်းရံလို့နေပါတယ်မတမာတူလူတစုရဲ့တက်ဖြတ်မှုကြောင့်1948ဇူလိုင်19ရက်နေ့မှစပြီးမြန်မာနိုင်ငံပေါ်ထားရှိတဲ့စေတနာတွေပြတ်တုံးသွားခဲ့ရပါတော့တယ်